မင်္ဂလာပါရှင်ကျမတေကပါဒီကနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့ပေါ်ပေါ်နေတဲ့တက်စီရှင်မောင်းကိုအင်းဆိုင်ချိုဖို့နောက်ကတက်တော်ဝင်းမှာပြန်လည်တွေ့ရှိတဲ့ဆွဲချောင်းကိုဖော်ပြပေးကြပါရစေ။ဧပြီလ12ရက်နေ့ကပျောက်ဆုံးသွားတဲ့တက်စီရှင်မောင်းရဲ့ပေါ်ပေါ်နေတဲ့ရှုံလောင်းကိုဒီကနေ့ဧပြီလ14ရက်နေ့မှာဓာတ်တရား3ချက်နဲ့ကွယ်လွန်ရက်တွေ့ရပါတယ်။အလောင်းတွေ့ရှိတဲ့နေရာဟာအင်းဆိုင်ချိုဖို့ရဲ့နောက်တက်တော်ဝင်းချုံဖို့တနေရာကတွေ့ရှိခဲ့တာပါ။မနေ့ကဧပြီလ23ရက်မှာတော့တက္ကစီကားပေါ်မှာသွေးကွက်တင်တဲ့တက္ကစီကားပြန်လည်တွေ့ရှိပြီဖြစ်ပါတယ်။ကွယ်လွန်သူဟာအင်းစိန်ပေါတော့ချမ်းမြေစီပင်မှာနေထိုင်သူလည်းဖြစ်ပါတယ်။ကွယ်လွန်သူတက္ကစီရှင်မောင်းရဲ့ဇနီးဖြစ်သူကတော့သူ့ရဲ့လူမှုကွန်ရက်ပေါ်မှာရောက်ကြရင်ဘေးမသိရန်မခပဲအမြန်ဆုံးပြန်လာခဲ့တော့မိမအရန်စိတ်ပူနေပြီးတော့ယူတော့မယ်။ညကလေးကစောစောပြန်ခဲ့မယ်ဆိုပြီးအခုထိမရောက်လာသေးတာ။ဖုန်းကလည်းဆက်ပိတ်နေတယ်ဆိုပြီးတော့သမကလူမှုကွန်ရက်ပေါ်မှာတင်လာခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့အပူချိန်မြင့်တက်တာနဲ့ပတ်သက်ပြီးတော့မူလဝတ္ထပညာရှင်ကအရေးပေါ်သတိပေးချက်ထောက်ပြတဲ့ဆွေးကြောင်းကိုဖော်ပြပေးကြပါတယ်။ Heat Wave ခေါ်တဲ့အပူတိုင်းသတိကတော့တကြံအချိန်ခါသမယမှာမြန်မာနိုင်ငံနဲ့အရှေ့တောင်အာရှဒေသတွေမှာအပူချိန်မြင့်တက်နေပါတယ်။နေ့လယ်ပိုင်းရေစားရကိုရှောင်ရှားပြီးတော့အင်းရတဲ့အရေးအဝါသားအောင်မှနေထိုင်က Heatstroke အနေကအသက်ပါဆုံးရှုံးနိုင်ပါတယ်။ကျွတ်တင်3ထားပြီးလည်းဖြစ်ပါတယ်အဲကွန်တက်ဆင်ထားတဲ့မော်တော်ယာဉ်မောင်းလေးလိုင်းတာပေါ့ရင်မရနာခင်နိုင်ဝက်လိုအဲကွန်ပေးလိုက်ရမှာပါခေးတဲ့ရင်ချက်ချင်းရှင်ပေါ်ကစင်ရင်ကားအတွင်းအပူချိန်နဲ့ကားအပြင်အပူချိန်ခြားနာမှုကဟစ်စတော့ဖြစ်ကရုတ်တရက်ကွယ်လွန်တတ်ပါတယ်စနိုးတာဝါနဲ့ရှီကိုဂေါ်ပေါ်စွတ်တာတွေမလုပ်ရပါဘူးအန်ရရှိပါတယ်ရောင်တိုင်းတည်တာချင်းအပါဝင်ပြင်းနေတဲ့တိုင်းတချို့မှာနေအပူချိန်တွေတူလာနိုင်ပါတယ်ရှောင်းတိုင်းဒေသကြီးအပါဝင်ပြည်နယ်နဲ့တိုင်းဒေသကြီးတချို့မှာတော့လာမယ့်နှစ်ရက်အတွင်းမှာနေအပူချိန်တွေတိုးလာနိုင်ကြောင်းမုဇရညွှန်ကြားမှုဦးစီးဌာနကအသိပေးကြေညာထားပါတယ်။မြစ်ပြည်တော်စကိုင်းတိုင်းဒေသကြီးအပိုင်းမန္လေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးကိုတိုင်းဒေသကြီးရှောင်းတိုင်းဒေသကြီးအီရီတိုင်းဒေသကြီးရခိုင်ပြည်နယ်နဲ့ကယားပြည်နယ်တွေမှာနေအပူချိန်တွေအနည်းငယ်တိုးလာနိုင်ကြောင်းအသိပေးထားပါတယ်။ဒီနေ့နေအပူချိန်တွေဟာစကိုင်းတိုင်းဒေသကြီးတပ်ပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တွေမှာဧပြီလရဲ့ပြန်မျှအပူချိန်တွေထက်3ဒီဂရီစင်တီဂရိတ်ကနေ4ဒီဂရီစင်တီဂရိတ်နဲ့အီရီတိုင်းဒေသကြီးတနင်္လာရီတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့ကယားပြည်နယ်တွေမှာဧပြီလရဲ့ပြန်မျှအပူချိန်ထက်2ဒီဂရီစင်တီဂရိတ်ပိုခဲ့ပြီးကြမ်းတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာဧပြီလရဲ့ပြန်မျှအပူချိန်ခန့်သာရှိခဲ့ကြောင်းသိရပါတယ်။ထို့ကြောင့်နေ့အပူချိန်တွေဟာဗိုလ်ကဲမျိုးနဲ့ဖားဆောင်မျိုးတွေမှာ53ဒီဂရီစင်တီဂရိတ်နဲ့တမိုးမျိုးမြင်းချံမျိုးချောင်းမျိုးနဲ့မကွေးမျိုးတွေမှာ52ဒီဂရီစင်တီဂရိတ်တို့ဖြစ်ကြောင်းသိရပါတယ်ရှင်။ဆက်လက်ပြီးတော့ကလေးတွေနဲ့ပတ်သက်ပြီးတော့အလွဲသုံးစားလုံအသုံးချမှုတွေဖြစ်ပေါ်နေတဲ့အတွက်တောင်းဆိုမှုတခုပြုလုပ်လာတဲ့ခိုင်နေဝေကြောင့်ကိုဖော်ပြပေးကြပါမယ်။ရုပ်ရှင်သေဆောင်တယောက်လည်းဖြစ်တယ်လို့ပရိုက်တာအလုပ်တွေကိုလုပ်ကိုင်သူတယောက်ဖြစ်တဲ့ခိုင်နေဝေဟာပြသက်တင်ရကြမှာကောင်းသေးနေကြောင့်သားသူဖြစ်ပါတယ်။လူတိုင်းပုံစီရနာမြတ်တာထားတဲ့အကျိုးကြောင့်ခရီးသားသမီးတွေရဲ့ချစ်ခင်မှုကိုရရှိတဲ့ခိုင်နေဝေဟာဒီနေ့မှာတော့သူမရဲ့ကလေးတွေနဲ့ပတ်သက်ပြီးတော့တောင်းဆိုမှုတခုပြုလုပ်လာတာတွေ့ရပါတယ်။ခိုင်နေဝေကတော့အားလုံးပဲမင်္ဂလာပါရှင်။ကျမအနေနဲ့အားလုံးကိုမေတ္တာရက်ခံခြင်းပါပဲ။ကျမကိုချစ်လို့ပဲဖြစ်စေ၊မောလို့ပဲဖြစ်စေဖွင့်ထားတဲ့ page တွေအားလုံးကြောင့်ထိခိုက်နေနာမှုတွေအသုံးချမှုတွေအလွဲသုံးစားမှုများစွာဖြစ်ပေါ်နေတဲ့အတွက်ကျမရဲ့ Facebook account page အစစ်ကလွှဲပြီးတော့ channel account တွေကိုဖြတ်ပေးကြဖို့မေတ္တာရက်ခံအပ်ပါတယ်ရှင်။အကယ်၍များမဖြတ်ဘဲဆက်လက်သုံးနေရင်လိုအပ်တယ်လို့ဆက်လက်ဆောင်ရွက်သွားပါမယ်။ကျမအနေနဲ့ကလေးတွေအတွက်သာကြည်တယ်သူမျိုးအားလုံးပဲနားလည်ပေးကြမယ်လို့ထင်ပါတယ်ရှင်ဆိုပြီးတော့သူမရဲ့ Facebook စာမျက်နှာကနေအသိပေးခဲ့ပါတယ်။ခိုင်နေဝေကတော့ကလေးတွေနဲ့ပတ်သက်ပြီးအလွဲသုံးစားလုံအသုံးချမှုတွေဖြစ်ပေါ်နေတဲ့အတွက်သူမရဲ့နာမည်ပုံရိပ်တွေနဲ့ဖွင့်လှစ်ထားတဲ့ Facebook account တွေ page တွေကိုပါဖြတ်ပေးကြဖို့တောင်းဆိုခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ AC ကားကလမ်းပင်တစ်ပင်ကိုဝင်တိုက်ပြီးတော့နေပေါ်ပြုတ်ကျတဲ့ဆွဲချောင်းကိုဖော်ပြပေးကြပါတယ်။ရှောင်းလိုက်တာဂီတာမျိုးနဲ့ရှုခင်းတာလမ်းမကြီးပေါ်က MG ဝင်အရှိမဧပြီလ14ရက်ကအင်းစည်းကားစီးကလမ်းပင်တစ်ပင်ကိုဝင်တိုက်ပြီးတော့နေအိမ်ပေါ်ပြုတ်ကျခဲ့တယ်လို့တာဂီတာမျိုးနဲ့လူမှုကွန်ရက်ဖွဲ့ထံကသိရပါဗျ။မနက်9:55မိနစ်ကကဖြစ်ပေါ်ခဲ့တာဖြစ်ပြီးတော့ရှုခင်းတာလမ်းမကြီးအတိုင်းမောင်းနေလာတဲ့အင်းစည်းကားဟာအချိန်မတိနိုင်ပေနဲ့လမ်းပင်တစ်ပင်ကိုဝင်တိုက်ပြီးတော့နေအိမ်ပေါ်ကျပြီးတော့ရပ်တန့်သွားခဲ့တာဖြစ်ပါတယ်။တာဂီတာမျိုးနဲ့လူမှုကင်စင်အဖွဲ့တွေကတော့ကားပေါ်မှာပါလာတဲ့အသက်50ဝန်းကျင်ကလူနာအမျိုးသားနှုတ်ကိုမြေပြင်ကွတ်တာပြီးပြီးတော့လူအပ်တာတွေဝန်းရံကူညီပေးခဲ့တယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးတော့မမမြအောင်အခုချိန်ထိလှပနေအောင်ထိမ့်သိမ့်ထားတဲ့သူမရဲ့ရှင်ဝတ်ချက်ကိုချပြလာတဲ့ဆွေချောင်းကိုဖော်ပြပေးကြပါရစေ။အကယ်ဒမီမမမြအောင်ဆိုတာနဲ့အမြဲတမ်းလှပလွှင့်ပြနေတဲ့မင်းသမီးတွေရဲ့ icon တစ်ခုဖြစ်ပါတယ်။
အနုပညာလုပ်ငန်းတွေလှုပ်ရှားခဲ့တဲ့ကာလတကြောင်တော့အခုချိန်လေးသူမရဲ့အလာပါကိုထိမ့်သိမ်းထားလိုက်တဲ့မင်းသမီးတဦးဆိုရင်လည်းမမှားပါဘူး။မေကလေးတိုင်းတည်တည်နဲ့သူမရဲ့ရှိုးဝါချက်ကတော့အနုပညာလောကတွေကိုငယ်စဉ်ကတည်းကဝင်ရောက်လာပြီးအခုချိန်ထိ brand တစ်ခုကိုထိမ့်သိမ်းထားနိုင်တာမုံမမြောင်တော်ရဲ့ရှိနေပြီလို့ထင်ပါတယ်။တချို့မင်းသမီးကြီးတွေဟာဝေးတက်ကြအပြင်းများပြီးပိတ်လိုက်ဝါလိုက်ဖြစ်နေတဲ့အထက်မှာမုံမမြောင်ကတော့လုံးဝမပါဝင်ပါဘူး။ဘယ်ချိန်ကြည့်ကြည့်သူမကိုဒီပုံစံဒီရွယ်ဒီဆိုင်ပဲတွေ့ရစမြဲပါ။သူမဆိုရင်စားတော့ကိုအမြဲချင်းချင်းစားတော့တယ်လို့ဆိုပါရတယ်။အချို့ကတော့လုံးဝစားလို့မရှိဘူးလို့လည်းဆိုပါရတယ်။စေထိုးတာတွေပါတယ်အခုနောက်ပိုင်းပေါ်နေပြီမဲ့လည်းဘေးဥပတ်တွေရှိလို့သူမကအားမပေးဘူးလို့ဆိုပါရတယ်။အရင်တော့ကလည်းပဲနေကျင်ကန်လို့နေရှိပြီးအခုနောက်ပိုင်းမှာတော့ရုပ်ကြမှာဆိုလို့မလုပ်ပဲနဲ့အစားကိုသာချင်းချင်းပြီးစားနေတဲ့အကြောင်းပြောပြခဲ့ပါရတယ်။ဆက်လက်ပြီးတော့တကြံရက်တွေကိုအိမ်ထဲမှာပဲမိသားစုနဲ့အတူတူရင်စားရင်းနဲ့အချိန်ကုန်ဆုံးနေတဲ့ခင်စားကြည့်ကြောင်းအကြောင်းကိုဖော်ပြပေးကြပါရစေ။တယောက်ဆောင်ခင်စားကြည့်ကြောင်းကတော့တယောက်ဆောင်ကောင်းလို့ကြာရဆက်ရုပ်တွေကိုလည်းအပြည့်အစုံတယောက်ဆောင်နိုင်တဲ့အကယ်ဒမီဆုရှင်တယောက်ဖြစ်ပါရစေ။ခင်စားကြည့်ကြောင်းကတော့လက်ရှိမှာအသက်50ကျော်အရွယ်ရောက်ရှိနေပြီဖြစ်ပြီးတော့သူမရဲ့အသက်ရွယ်နဲ့လိုက်ဖက်တဲ့ဆက်ကားတွေဆက်လက်ရှိုက်ကူးနေတာဖြစ်ပါရစေ။လက်ရှိတကြံကာလမှာတော့ခင်စားကြည့်ကြောင်းဟာသူမရဲ့ရှိုက်ကူးရေးအားလုံးကိုရှင်းနာထားပြီးနေမှာပဲအချိန်ကုန်ဆုံးနေတာဖြစ်ပါတယ်ခင်စားကြည့်ကြောကတော့တကြံကိုသားနဲ့သမီးတွေနဲ့အိမ်မှာပဲပျော်ပျော်ရွှင်ရွှင်အချိန်ကုန်ဆုံးနေတဲ့အကြောင်းကျမတို့မိသားစုရဲ့အိမ်ရင်းတကြံလေးပါ2023တကြံအကြနေဆိုပြီးတော့မိသားစုပုံရိပ်တွေကိုဖော်ပြခဲ့ပါတယ်ခင်စားကြည့်ကြောကတော့တကြံရက်လေးတွေမှာဘယ်ကိုမှမသွားဘဲနဲ့နေအိမ်မှာပဲပျော်ပျော်ရွှင်ရွှင်ဖြတ်တန်းကုန်ဆုံးနေတာဖြစ်ပါတယ်ပရိသတ်တွေကလည်းတကြံရက်တွေကိုဘယ်မှမသွားဘဲနေအိမ်မှာပဲပျော်ပျော်ရွှင်ရွှင်ဖြတ်တန်းနိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ဆက်လက်ပြီးတော့မန္တလေးတကြံအကြနေမှာမစီကားဥစွဲချောင်းကိုဖော်ပြပေးကြပါရစေ။မန္တလေးမြို့မှာတကြံအကြနေနေ့လယ်ပိုင်းအချိန်မှာလမ်းမတွေပေါ်မှာရင်းစားလှည့်ပတ်နေကြသူတွေနဲ့စီကားချင်းမျိုးမတွေ့ရပဲစစ်တပ်ကလုံခြုံရေးအင်အားအများပြားနဲ့ကျင်းပနေတဲ့26လမ်းကျုံးပေးမှာရှိတဲ့မြို့တော်ဝန်မှတ်တမ်းနဲ့လမ်းလျှောက်တကြံနေရာတွေမှာသာရင်းစားသူအနေနဲ့သာတွေ့ရပါရစေ။မန္တလေးမြို့ကတူကတော့တစ်မျိုးလုံးနေပါလမ်းတွေပေါ်မှာလမ်းသွားလှမ်းလာလောက်ပဲရှိတယ်အရင်ကတော့ကြိတ်ကြိတ်တူနေကြတာမျိုးမတွေ့ရဘူးစစ်တပ်ကလုပ်တဲ့မန်ဒက်တွေပတ်မှာတော့လူနေနေရှိတယ်ပြီးတော့ကျုံးဝေးမှာလည်းသူတို့အုပ်စုတွေနဲ့အပြင်လူနေနေတော့ရှိမယ်အရင်ကလိုတိုးမပေါင်းဆိုတဲ့နေရာတခုမရှိပါဘူးလို့ဆိုပါရစေမန္တလေးတကြံကိုစေကားဖို့စစ်တပ်ကစီစဉ်ထားပြီးမယ်အကြနေရောက်လာတဲ့အတိုင်းအောင်မျိုးကန်ပြည်သူတွေပါဝင်မှုနေပါတဲ့အတွက်စေကားမှုမရှိသလိုစစ်တပ်ရဲ့မန်ဒက်တကြံတွေအနည်းနဲ့ကျောင်းပိလန်းတွေပေါ်မှာလုံခြုံရေးတပ်ဖွဲ့ဝင်တွေနဲ့တင်းကျပ်ထားပြီးအရဲဝဲဝစ်စင်သူတွေနဲ့ပါစောင့်ကြည့်နေမှုတွေရှိနေကြောင်းသိရပါဗျ။မန္တလေးမြို့မှာမြို့တော်ဝန်မန်တက်တည်ရှိတဲ့ကျောင်းပိအပြင်ဈေးကျော်တော်မှာရှိတဲ့ဈေးကျော်သူမန်တက်မင်္ဂလာမန္တလေးမန်တက်နဲ့လမ်းလျှောက်တကြံတို့လည်းရှိပြီးတော့စစ်တပ်ကလုံခြုံရေးအပြင်နဲ့ကျင်းပလျက်ရှိကြောင်းသိရပါဗျ။ဆက်လက်ပြီးတော့အသက်ရှင်နေသမျှကာလပတ်လုံးတရုတ်ဆောင်တဲ့ပူလီဟာရှိနေတာပေါ့မြင်ရနေတဲ့အမှုပညာကိုပြန်လုပ်ချင်စိတ်ရှိလာတယ်လို့ဆိုလာတဲ့ IR လေပြူးကြောင့်ကိုဖော်ပြပေးကြပါမယ်။အသက်ရှင်နေတဲ့ကာလပတ်လုံးတရုတ်ဆောင်တဲ့ပူလီကရှိနေတာပေါ့အခုလိုမျိုးပြန်လာတော့လေမြင်ရနေတဲ့အမှုပညာကိုပြန်လုပ်ချင်စိတ်ရှိတယ်ပြန်လုပ်ချင်တယ်ဆိုတဲ့နေရာမှာတရုတ်ဆောင်အပိုင်းထက်စာရင်ထောက်လို့သူအပိုင်းပေါ့အရှင်ကအောင်မြင်ခဲ့ဖို့တဲ့ဖြစ်ရမှန်ဇလန်းနေပြန်လုပ်ချင်တယ်လို့ IR လေပြူးကပြောပြလာခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့နေပွင့်ဆိုင်ဒါမမဟုတ်၃ချုံတဲ့အချက်ကျန်းဇလန်းတွေရွှေမိုးရုပ်ရှင်ကနှစ်ဆန်းတရက်နေမှာရှုံတဲ့ပြသမယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။နေပွင့်ဆိုင်ဒါမမဟုတ်၃ချုံတဲ့အချက်ကျန်းဇလန်းရွှေမိုးရုပ်ရှင်ဆက်ကားကိုဧပြီလ18ရက်နှစ်ဆန်းတရက်မှာရှုံတဲ့ပြသမှာဖြစ်ကြောင်းသိရပါတယ်။အဲ့ဒီရွှေမိုးရုပ်ရှင်ဆက်ကားစာနယ်ဇင်းမိတ်ဆက်ပွဲနဲ့အထူးပြသပွဲကိုဧပြီလ10ရက်ညနေ6နာရီကရဲကုန်မြို့တမရရုပ်ရှင်ရုံမှာကျင်းပခဲ့ပြီးတရုတ်ဆောင်တဲ့ရုပ်ရှင်ထုတ်လုပ်သူတွေဆယ်လီဘရီတက်ရောက်ခဲ့ပါတယ်။ရွှေမိုးကပုံမှန်တင်ဆက်နေကြအချစ်ဆက်ကတခြားဆက်အိမ်တွေနဲ့မတူပဲပုံစံကွဲထွက်သွားတဲ့ဆက်ကပါအချစ်ကားကမှခက်ကြမ်းကြမ်းအချစ်ကားမျိုးပါ။ဒီဆက်ကိုတရားရာဂိုင်းတော်ပုံပေါ်နိုင်ခဲ့ပါတယ်။ကျော်ရဲအောင်ရှင်ရောင်နေဝင်းနဲ့မင်းမင်းမို့လို့ရဲ့အချစ်ကြီးလို့အမြင်ကြည့်ကြတယ်။လှလှရှာရှာတရုတ်ဆောင်ချက်တွေကိုမြင်တွေ့ရမှာပါ။ပြမဟုဆောင်ကျွန်တော်ရိုက်ကူးတဲ့ရွေမိုးရုပ်ရှင်ကားကိုအားပေးကြပါလို့ပြောချင်ပါတယ်လို့ဒါရိုက်တာစုံမမင်းကပြောကြားခဲ့ပါတယ်။ရွေမိုးဆက်ကားကတော့ပုံမှန်ကျင့်နေကြဆက်ကားတွေနဲ့မတူကြော်ရအောင်ရင်းအောင်မြင်းမင်းမို့လို့နဲ့အတူတယောဆောင်မှုတွေကပြင်ပြင်တလို့တယောဆောင်အသည့်ဖြစ်တဲ့နေဝင်းရဲ့ character နဲ့ကွက်တိကြတဲ့ကောင်လို့နေဝင်းမင်းသားဖြစ်ပြီလို့ပြောနိုင်တဲ့ဆက်ကားဖြစ်နေမယ်လို့ပရိသတ်တွေရဲ့မှတ်ချက်ပြုစကားတန်လည်းကြားခဲ့ရပါတယ်။ဘဘ production ကထုတ်လုပ်ပြီးတော့ဇလန်းဆန်ညွန်ဒီဒီထက်အောင် art director နေသူတွေ director of photography တားလီတို့ကဆောင်ရွက်ကြပြီးတော့ director စုံမမင်းကတင်းဆောင်နေဖြစ်ကြတဲ့ကျော်ရင်အောင်ရင်းအောင်နေဝင်မင်းမြင့်မို့မြအကခွန်ညာချုံမရီသွင်းထွတ်တော်ဆန္နာမောင်
ရှမ်းလေတားပေါကိုတက်တို့နဲ့အတူတူအနုပညာရှင်များစွာပုံဖော်ရိုက်ကိုထားပြီးတော့လေးပွင့်ဆိုင်လူငယ်ပြိတ္တအကြိုက်ရိုမန့်ဆန်ဆန်စကားကောင်းဖြစ်ကြောင်းသိရပါတယ်ရှင်။